đó cho nó qua tiêu mà mù đó chỉ điểm sự mà tôi được nó luôn hai sáu à chết là đây rồi chết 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 Alume Miglava, Miglava Shin, Sanlido Aro Dine, Subrite CC Lito Daima, no? I do, Sanlido Daima Subrite, Bidunema do the Subrite Muli. I do, I do, like a woe, take over it, she. Puso, no, a chito, Mamma Trai, so ye, Taro Mangli, Subrite at Duet, no, Sanlido Guanida, Yago Machibare. โอเคอกูรอฉิดตอมมาไฟซื้อเยอะอยู่ยောက်ชิลาบาบีอ๋อนี่เป็นหมดตัวอยู่ล่ะตัวอยู่อ๋อไปออกตัวอยู่ล่ะอ๋อ20เนี่ยโอ้นี่เลยเว้ยสิดิอไทเนี่ยบลาวกว่าอ๋อมะมาบอกเลยเอาซะมองเลี้ยจะรออีเด้ดิซาเลยไม่ทาอูเด้ทาบ่เว้ยสิทาบ่เว้ย ฮะเอ๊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 ะเอ
ဒါအကိုတင့်စုနေဦးမယ်မသိပါဘူးလက်ကြီးကမပြနိုင်တော့ဘူးကိုနားမပြနိုင်တော့ဟဲ့ဘာဒီမေးနေရလဲဆိုဦးလိုက်ဘာဖြစ်လဲသူရည်သားအောင်ရှာရည်ဆိုတိုင်းကကကြည့်စမ်းရှိလေဒီအဲ့လိုပြောလို့မရဘူးမမစိတ်ဆိုးလားမဆိုးဘူးမလားဆိုးပါဘူးဘာစိတ်ကောင်းပြရစီမင်းရှင်ချချင်းနေဘူးအာမဖြစ်ပါဘူးဒါညှိလို့နိုင်လို့တော့မဟုတ်စင်ပြီတည်းရောအာပြီးကျိုးနေတော့မလုပ်နဲ့လေကိုကမလေးစိတ်ကိုလည်းမေးကြည့်အောင်ကိုကတော့ကြားပါမလားမင်းလို့ဘောကြဖို့မလိုပါဘူးဒါပေမဲ့ကိုကပြောင်းနေကြတော့ချစ်တတ်တယ်မလားပြောင်းနေကြတော့ချစ်တတ်တယ်မလားအာအာမင်းလည်းဆိုမလို့ချစ်ရတယ်မလေးစိုက်လာတယ်ကနေမမနဲ့မလေးနဲ့စိုက်လာတယ်လာတဲ့အချိန်မှာသူကမောင်လေးကိုတွေ့တယ်တွေ့ပြီးတော့သူကဘာမှမဟုတ်ပြောတယ်ပြောပြီးတော့လေသဘောကျလို့ဟိုးတဲ့အရင်ချစ်လို့ဟိုးတဲ့အဲသုံးနာမလုံးခဲ့ဘူးလို့ငါကက်ချက်မှာမမရဲ့သားလေးလို့ဟုတ်ကဲ့အဲသားဦးလေးနဲ့ဘာဖြစ်လဲလဲတကယ်အချစ်မှာဒါတွေမလို့တိုက်ပုံနဲ့ဆိုတော့စိတ်မပြေဘူးလို့နော်ဟဲ့นี่ดิถ้าจนบัวตะยุ่มมันบ่ฮู้ดาบิชี้ดิสิมาโตโตจนเอาลูกหันสอบบ่มาบ่เกี่ยวเย็นเนี่ยปุ๊บเลยเนี่ยแหละโอเคบ่มาผิดกูก็มาไม่มาชาเลยนะยาล่ะฮะก็มาไม่ชาดาดิไดแม้มะล่ะไม่ยาล่ะไม่ชาจินน่ะมะล่ะนี่เนี่ยจะเอามองนี้เนี่ยวินิชิเลยโหลแต่ว่าม้าอีล่าตอบพี่เสียชื่อเลยโหลแล้วเราก็ไล่ล่ะไล่ล่ะคือตูโซเนาะไล่ขึ้นมาดูอเป้แต่บ้ามาเราก็ไม่รู้มาไต่ผมอเป้แต่ตัวอยู่ไล่ล่ะครับสวัสดีครับโอเคป่ะ Do you Happy birthday to you Happy birthday to you ไม่มาอ่าโอเคได้จ้ะดีเด้มาดีเด้มาอถ่ายอ่ะอถ่ายอ่ะฉิติถ้าป่าดีเด้ถ้าป่าดีเด้อ่าโอเคเมียฉิติถ้าป่าดีตัวก็บอกเลยดีเด้มาหมองเล่ตัวยังชิโลซัพไรท์แท้ๆอถ่ายอ่ะ2ลงตาดิป่าเลยอถ่ายอ่ะ2ลงตาดิครับป่าเลยครับอถ่ายอยู่บลูคันตาอ่ะบลูเมียนแล้วบลูคันตาเลยบลูคันตาชิลาได้อยู่ชิดต่อชิดต่อเออปูหลอมหลานเนี่ยแกไม่เอาตัวยันเลยเสียเลยยันเลยแกไม่เอาแกพื้นไล่ก่อนเนาะแกไล่ไล่เนาะไล่ได้แล้วเนาะอ่ะสู้กูไล่พื้นมาป่าเลยตัวอย่างนี้พื้นที่เนี่ยพื้นไล่มาแจ้งแกช้าๆไม่เอาไว้ก่อนอ่ะต้องเอาแกไล่ก่อนยามา
ာလေမသိပြန်ယူသွားတော့မယ်နော်ဒါတော့ဒါအချစ်အချစ်ဆုံးချစ်တော်မမေလေးက surprise တိုက်လာတာချစ်တော်မမေလေးကမမေကတိုက်တာသသားကိုအရင်ဟဲ့ဒီထဲမှာပါတယ်နော်ပွင့်ကိုခွေးကြီးမမေကဒါ surprise တိုက်တာမမေကမမေနဲ့ဖေဖေနဲ့တာပြီးတော့ယူသွားတာဖေဖေပါပါတယ်ဒီနေ့လာဟာအာချစ်တယ်ချစ်တယ်ဟန်ချိန်လေးဟန်ချိန်လေးဟန်ချိန်လေးအထိုက်ကဝစ်ပေးလိုက်ပါဦးကွက်တီပဲမမေနဲ့ဖေဖေနဲ့ကတော့စိတ်ကြိုက်လာယူရတာစိုက်ပါပျော်လားပျော်ပါဒါမမေနဲ့ဖေဖေနဲ့ကကျွန်မလေးကိုအရန်ချစ်လို့ surprise တိုက်တာဒါမမတို့ကလည်းအရန်ချစ်လို့တူနိုင်ရနာလည်း surprise တိုက်တာဟုတ်ကဲ့ရဲတဲ့3ရလို့ဆိုရင်အထိုက်နံပါတ်လေးကိုရေးထားလိုက်ပါဟုတ်ကဲ့ဒါမိသားစုဘာတော့လုံးဝအမတ်တရားအမတ်တရားဝင်းနေမှာမောင်လေးဒီနေ့မှာဖေဖေနဲ့မမေနဲ့မောင်လေးနဲ့အမတ်တရားပြီအမတ်တရားလေးနော်ဟုတ်ကဲ့ပါဒီကျင်နာအဲ့လိုမျိုးလာမယ်လို့အဘလို့ခံစားရလဲလို့မျိုးလာမှာချစ်ွားအံ့ဩအံ့ဩအံ့ဩဟာဒီမခေါ်ဘူးလားဟမ်ဒီမခေါ်ဘူးလားညာညာဒီမှာဒီတရားနဲ့ရေစောကြောက်ဘူးကောဒါဒီမှာဒါပြပြမိမိတို့နဲ့အတူဟောင်းလေးဒီတက်မကအများကြီးအားပြောရွှင်ပါစေဒီတက်မကဒါတားလိုက်ပါလိမ့်လည်းဖြစ်ပါတယ်ဟုတ်ကဲ့ပါတို့အားကိုရတဲ့လူတွေဖြစ်ပါတယ်နော်ဟုတ်ပြည့်စုံဖြစ်ပါတယ်လာမိသားစုအစီကောင်းမှုကြောင့်ဖြစ်ပါတယ်ဟုတ်ကဲ့ပါတယ်ပြည့်စုံဖြစ်ပါစေဖြစ်ပါတယ်မထမဲ့ပဲ surprise လုပ်ပေးတဲ့သူနိုင်ရတောင်ရရှိပါတယ်မဆလီနဲ့ကိုထိုက်တို့လည်းချက်ပါလို့